မြန်မာငွေကျပ်10သိန်းပေါ်ပေါ်လေးတွေနဲ့ရနိုင်မယ် iPhone ကိုမှ4000 body ကန်ကျင်တဲ့သူတွေအတွက်ရနိုင်မှာ iPhone 12ပဲဖြစ်ပါတယ်ခင်ဗျ iPhone 12ဟာဆိုလို့ရှိရင်ကျွန်တော်ဒီ iPhone model ထဲမှာအရန်ကြီးနိုင်သွားတဲ့ model တွေလည်းမပါသေးဘူးပေါ့နော်အဲ့တော့10သိန်းစွန်းစွန်းလေးပဲသုံးနေတဲ့သူတွေအတွက်ဆိုလို့ရှိရင် iPhone 12ကကန်တဲ့နဲ့ hand feeling တော်တော်ကောင်းတဲ့ဖုန်းတစ်လုံးဖြစ်တယ်4000 body ပထမဆုံးစရတယ်ပေါ့နော်ကျွန်တော်တေချာလေးပြပေးမယ်ဖုန်းတော့4000 body ပါ4000 body ရမယ်ဖုန်းတွေအလုံးတွေအကုန်လုံးတန့်တယ်အလုံးလေးတွေဆိုတော့ရနိုင်မဲ့ color လေးတွေကတော့အပြာရမယ်အမဲရမယ်ပေါ့နော်ကျွန်တော်ဒီကတော့ gig ခွဲထားတယ်အဲ့ဒါကတော့64 gig နဲ့ 128 gig ဆိုနှစ်မျိုးခွဲထားပါတယ်ခင်ဗျ64 gig ဆိုလို့ရှိရင်တော့10သိန်း5000နဲ့ရတော့မှာပဲဖြစ်ပါတယ်ခင်ဗျ64 gig ကို10သိန်း5000ပါခင်ဗျ128 gig ဆိုလို့ရှိရင်တော့17သိန်း5000ပါခင်ဗျတသိန်းပဲကွာပါတယ်17သိန်း5000နဲ့ရတော့မှာပဲဖြစ်ပါတယ်ခင်ဗျဒီခဲလေးကကြတော့ iPhone 12မှာ12 mini series ပေါ့နော်12 mini series မှာနှလုံးရှိတယ်အပြာတစ်လုံးရှိတယ်ခရမ်းတစ်လုံးရှိတယ်ဒီ size ထက်တော့ပိုပြီးသေးသွားတယ် mini version ဆိုတဲ့အတွက်ကြောင့်မလို့ဖုန်းကို secondary ကင်မဲ့သူတွေအတွက်လောက်ပဲအဆင်ပြေမယ် battery အဲ့လောက်အများကြီးမခံဘူးခလေးတုံးပါညာဆိုရင်တော့အဆင်ပြေလောက်တယ်အဲ့တော့ဒီလို hand feeling ပုံကြစ်လေးတစ်လေးပဲကန်ကျင်တဲ့သူတွေအတွက်အဲ့လို feel တစ်မျိုးရှိတယ်အဲ့လိုကန်ကျင်တဲ့သူတက်တီးမှုရှိတယ်ပေါ့နော်ကန်ကျင်တဲ့သူတွေကျွန်တော်ဈေးပြောပေးမယ်64 gig ဒီ8သိန်းခွဲဖြစ်ပါတယ်128 gig ကို9သိန်းခွဲနဲ့ရောင်းချပေးတော့မှာပဲဖြစ်ပါတယ်ခင်ဗျကျွန်တော်ဈေးလေးချက်ပြန်ပြောပေးမယ်နော် iPhone 12ကို64 gig ကို10သိန်း5000ပါခင်ဗျာ128 gig ကို17သိန်း5000ပါခင်ဗျာ iPhone 12 mini ယူမယ်ဆိုလို့ရှိရင်64 gig ကို8သိန်း5000 128 gig ကို9သိန်း5000ပါခင်ဗျာမိုင်ယူချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဆိုင်ဖုန်းနံပါတ်399456 9866ကိုဆက်သွယ်လို့ရတယ်လို့ကျွန်တော်အမှန်ဆိုင်လိပ်စာလေးကအမှတ်168ကုန်စည်ရန်လန်အောက်ဘလောက်တင်းကြီးစိတ်ကမှတ်တိုင်ဒီပပဲမြို့နယ်မှာတည်ရှိပါတယ်ခင်ဗျ